ဟယ်လိုမင်္ဂလာပါအရှင်မောင်ကျွန်တော်ဒီနေ့ဗီဒီယိုလေးမှာပြောပြပေးသွားမှာတော့iOS 16မှာပါဝင်လာတဲ့ဖီချာတက်တစ်ခုဖြစ်တဲ့ဖိုတိုတွေကိုအက်ဒစ်လုပ်ပြီးသွားလို့ရှိရင်အဲ့အက်ဒစ်အချို့တိုင်းတခြားပုံတွေကိုပါကော်ပီလုပ်နိုင်မယ်အနေနဲ့ဖြစ်ပါတယ်အဲ့တော့ကြည့်လိုက်အောင်အရှင်ဆုံးဖိုတိုထဲကိုသွားပါသွားပြီးတော့ကိုအက်ဒစ်လုပ်ချင်တဲ့ပုံတွေလိုက်ပါနော်တခုကိုရွေးပြီးတော့
30 apanya patang wa 30 ko nei pi yo copy edits ko nei pi ba pi ye tacha ai edit dai tacha poun ni piao nyin ne poun ni kong lo set lai me pi ye au ga 30 ko than nei pi yo paste edit lo lai ma be so di ma so yin aku filter piao na yi bo no a ro di dai edit lo lo ya ba ye chi shu be ye ta chi su tin ma ye nau ta video re ma pyan le dui ba me